มิงลาวะคุณเต็งกันจ้าเหรอเล่นใช้ได้เต็งกันจ้าไปเฉยๆเลยที่เล่นใช้ได้ก็จะเป็นอะไรมาต้องเว้นเลยสิ่งเสียดีวันนั้นสิ่งเสียดีสิ่งที่คุณบีที่คุณบ่อันนี้ให้พี่ลาเรียกข้าจะพับเสียตัวเลยสิ่งที่ก็นั่นเสียตรงเสียวันนั้นสิ่งนั้นเสียตรงเสียพี่ตัวไอ้บ่ไอ้ข้าจะจะเอาสิ่งเสียที่คุณบ่น้องสงสัยอยู่ตรงนี้เนี่ยสิ่งสงสัยที่คุณบ่เนาะสิ่งนั้นเป็นวัยของเบียนตัวเจนเลยจ้าที่มีอะไรบ่ที่มีอะไรที่คุณจริงๆไล
ဒီမှာဆိုရင်ကျွန်တော် PF ဆိုပြီးတော့ဒါလင့်ချိတ်ပြီးသားဟာလေးပေါ့နော်လင့်ချိတ်ပြီးသားဆဲခွက်လေးပေါ့အဲ့တော့ကျွန်တော်ဒီလင့်ချိတ်ထားတယ်ဆိုရင်ကျွန်တော်ဒီပုံမှန်တိုင်းကတော့ဒီ mouse ကအပေါင်းပေါ့နော်ဒီလင့်ချိတ်ထားတဲ့ PF ဆိုတဲ့အပေါ်ရောက်တဲ့အပေါ်ရောက်သွားပြီဆိုရင်ကျွန်တော်ဒီ mouse ကလေးကဒီလက်ညှိုးပုံစံလေးဖြစ်သွားပြီအဲ့လက်ညှိုးလေးဖြစ်သွားပြီဆိုရင်သူ့ကိုကလစ်တစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်ဒီ PF ဆိုတဲ့ဒီရှိကိုတန်းရောက်သွားပါเนาะအဲ့ဒီကနေမှကျွန်တော်ဒီခုနကတော့ link ချိတ်ထားတဲ့ရှိကိုပြန်သွားခြင်းလေဆိုရင်ဒီထဲမှာကျွန်တော်ဆဲခွက်တစ်ခွက်မှာအဲ့ဒီ link နဲ့ချိတ်ထားလိုက်ပါเนาะဒါဆိုရင်ကျွန်တော်ဒီမှာ link ဆိုတာလေးကိုတစ်ချက်နှိပ်လိုက်ရင်အခုနကတော့နေပြန်ရောက်သွားပါเนาะ okay အဲ့တော့ကျွန်တော်ဒီမှာနောက်တစ်ခုနမူနာအနေနဲ့ကျွန်တော်စမ်းပြမယ်เนาะအဲ့တော့ကျွန်တော်ဒီမှာဗာရေးမယ်လဲဆိုတော့0ပေါ့เนาะဒီ0ဆိုတဲ့ရှိကိုရေးလိုက်မယ်เนาะ ZERO0 ဒီနာမည်ကကိုကြိုက်တာရေးလို့ရတယ်เนาะဒါပေမဲ့ကိုကြိုက်တာရေးဆိုပြီးတော့ဒါအဆင်ပြေလို့ရှောက်ရေးလိုက်ကြတော့ကျွန်တော်ရှိနာမည်နဲ့ဒီလင့်ချိတ်ထားတဲ့နာမည်တွေလွဲနေကြတော့ဒါသုံးလို့အဆင်မပြေဘူးပေါ့เนาะ Okay အဲ့တော့ကျွန်တော်ဒီမှာ0လို့ရေးလိုက်ပြီးရေးပြီးသွားပြီဆိုရင်သူ့ကိုကလစ်တစ်ချက်နှိပ်မယ်เนาะကလစ်တစ်ချက်နှိပ်ပြီးရင် right click အောက်ဆုံးမှာကျွန်တော် link ဆိုတာရှိတယ်ဒါလေးတစ်ချက်နှိပ်လိုက်ပြီးရင်ကျွန်တော်ဒီကောင်လေးအပေါ်တင်လိုက်မယ်အဲ့တော့ကျွန်တော်ဒီမှာ၄ခုရှိတယ်ပေါ့เนาะအဲ့တော့အခုချိန်မှာကကျွန်တော်ဒီမှာ placeIn this document ပေါ့နော်ဒါလေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးရင်ကျွန်တော်ဒီချိတ်ချင်တဲ့ရှိနေပေါ့နော်အဲ့ဒါလေးကျွန်တော်ရွေးရပါမယ်အဲ့တော့ချိတ်ချင်တဲ့ရှိကကျွန်တော်ဒီမှာ0ပေါ့နော်0ဆိုတာလေးရွေးမယ်ရွေးပြီးရင်ကျွန်တော် okay နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်ခုနကတော့အဲဒီစာရေးထားတာနဲ့မတူတော့ဘူးပေါ့နော်ဒီမှာလင်းချိတ်လိုက်တော့ကျွန်တော်အယောင်လေးပါသွားပြီပေါ့နော်အယောင်လေးပါသွားပြီသူ့ပေါ်ကိုအဲဒီ mouse ပေါ့နော် mouse cursor လေးတင်လိုက်ပြီဆိုရင်ကျွန်တော်ဒီလက်ညှိုးပုံစံလေးပေါ်သွားပြီပေါ့နော်အဲ့ဒီခါကျရင်သူ့ကို click တစ်ချက်နှိပ်လိုက်ဒါဆိုရင်ကျွန်တော်ဒီမှာ0ဆိုတဲ့ရှိကိုတန်းရောက်သွားအဲ့ဒီကနေမှကျွန်တော်ဒီကနောက်တစ်ခုပြန်သွားမယ်ဆိုဒီ mouse ဒီ sorry ကျွန်တော်ဒီ arrow ပေါ့နော်ဒီ arrow လေးနဲ့သွားနေရမှာပေါ့အဲ့ခါကျတော့ကျွန်တော်ဒီရှိတိုင်းမှာပေါ့နော်ရှိတိုင်းမှာကျွန်တော်ဒီနောက်ဆုံးကချိတ်ထားတဲ့ link ဆိုတဲ့ရှိကလေးကိုချိတ်ထားလိုက်မယ်ဆိုရင်ကျွန်တော်ဒီ link ကိုနှိပ်လိုက်တာနောက်ဆုံးရောက်သွားမယ်အဲ့နောက်ဆုံးကနေမှကိုကြိုက်တာကိုပြန်ယူမယ်ရှိကိုပြန်ရောက်မယ် and လို့ပေါ့နော်အဲ့တော့ကျွန်တော်ကတော့လွတ်တဲ့နေရာမှာ link link ပေါ့နော် link လို့ရေးလိုက်မယ်အဲ့တော့ချိတ်မှာကကျွန်တော်ဒီ link ဆိုတဲ့ဒီရှိနဲ့ချိတ်ပေါ့နော် Okay အဲ့တော့ထုံးစံတိုင်းမှာ right click link ပြီး place in this document ဒီထဲမှာမှနောက်ဆုံးကအဲ link ပေါ့နော်ပြီးရင် okay နှိပ်လိုက်ဒါဆိုရင်သူကလည်းအပြားလေးဖြစ်သွားပြီအပြားလေးဖြစ်သွားပြီဆိုရင်သူတစ်ချက်နှိပ်လိုက်ဒါဆိုရင်နောက်ဆုံးရောက်သွားပြီဟုတ်ပြီနော်အဲ့ဒီကမှကျွန်တော်ဒီ PF ပေါ့ PF ကိုနှိပ်လိုက်မယ်ဆိုရင်ဒါ PF ကိုရောက်သွားမှာအဲ့တော့ဒီရှိက20ရှိတယ်ဆိုရင်တော့ link ကအခါ20ချိန်ရမှာပေါ့နော်10ကဆိုရင်တော့10ကချိန်ရမှာပေါ့အဲ့တော့ကျွန်တော်ဒီ link ဆိုတော့ဒီချိတ်ပြီးသားဟာလေးကသူ့ကို copy ယူလို့ရတယ်เนาะသူ့ကို click တစ်ချက်နှိပ်အသူ့ click တစ်ချက်နှိပ်ဆိုတာလွတ်တဲ့နေရာလေးမှာနှိပ်เนาะသူ့ပေါ်သားနှိပ်လက်ညှိုးလေးပေါ်နေမှာအဲ့လက်ညှိုးပေါ်တော့ click နှိပ်လိုက်နောက်ဆုံး link ဆိုတဲ့ sheet ကိုရောက်သွားမှာเนาะအဲ့တော့သူ့ပေါ်မှာ click တစ်ချက်နှိပ်မယ်ပြီးရင် control c ပြီးရင်ကျွန်တော်ဒီ total ပေါ့เนาะဒါကကျွန်တော်တစ်ခုကိုယူလိုက်တယ်เนาะပြီးရင် control v ဒါအဆင်ပြေလို့ခြားသွားလို့ရတယ်အဲ့တော့ control v ခြားလိုက်တဲ့သူကဒါ link ချိတ်ပြီးသားတွေဖြစ်သွားပါဘောเนาะအဲဒီမှာ link ချိတ်ပြီးသားဖြစ်သွားပြီအဲ့တော့ကျွန်တော်ဒီ link ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ရင်ဒါနောက်ဆုံးရောက်သွားပြီဟုတ်ပြီနော်အဲဒီပုံစံတိုင်းလေးကျွန်တော်ဒီ link မျိုးဒါအများကြီးချိတ်ဆက်သွားလို့ရပါတယ် Okay ဒါဆိုရင်တော့ကျွန်တော်ဒီ link ချိတ်တဲ့သင်ခန်းစာကိုအားလုံးနားလည်မယ်ထင်ပါတယ် Okay အားလုံးကျေးဇူးတင်ပါတယ်